မြန်မာနိုင်ငံအခြေစိုက်ဆွစ်ဇာလန်တန်ယုံကနေပြီးရန်ကုန်မြို့ကအတမွေးဝမ်းကြောင်းပညာသင်ကျောင်းကိုအမေရိကန်ဒေါ်လာ5သန်းကူညီဖို့ကတိပြုလိုက်ပါတယ်။အကူအညီကိုမြန်မာနိုင်ငံအတမွေးမှုအတက်ပညာသင်တန်းကျောင်း CVT ကိုအဓိကပေးအပ်ကူညီမှာဖြစ်တယ်လို့ဆွစ်ဇာလန်နိုင်ငံတန်ယုံရဲ့အတမွေးပညာကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေး National Program Officer ဦးနေမျိုးစောကပြောပါတယ်။ဒီငွေကြေးအကူအညီကဇူလိုင်2014ကနေဧပြီ2018အထိကာလအပိုင်းအခြားအတွက်စီမံကိန်းစုစုပေါင်းကုန်ကျစရိတ်ရဲ့36ရာခိုင်နှုန်းကိုအလုံးအလောက်ထောက်ပံ့မှုပေးနိုင်မှာဖြစ်တယ်လို့တန်ယုံကထုတ်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဒီကြောင်းဟာဆွစ်ဇာလန်နိုင်ငံအတမွေးဝမ်းကြောင်းနည်းပညာတွေကိုအခြေခံပြီးစီးပွားရေးပညာအထောက်အကူပြုသင်တန်း၊လျှက်စစ်ကျွမ်းကျင်မှုအထောက်အကူပြုသင်တန်း၊ပရိဘောဂပြုလုပ်မှုအတက်ပညာသင်တန်းဟိုတယ်နဲ့အဝတ်ပြုမှုအတက်ပညာသင်တန်းနဲ့တတုပစ္စည်းထုတ်လုပ်မှုအတက်ပညာသင်တန်းတို့ကိုဖွင့်လှစ်တင် जा ပေးနေတာဖြစ်ပါတယ်။စာရည်ကြီးပဲမဟုတ်ပဲအလုံးလုံးရင်သင်တန်းပေးပြီး3နှစ်အတွင်းဒီပလိုမာပေးတဲ့စနစ်နဲ့ကူညီတာဖြစ်တယ်လို့လည်းပြောပါတယ်။သင်တန်းကျောင်းကို2003ခုနှစ်ကတည်ထောင်ခဲ့တာဖြစ်ပြီးနှစ်စဉ်သင်တန်းသူသင်တန်းသား900ကိုသင် जा ပေးနေပါတယ်။အဓိကအားဖြင့်အခြေခံပညာအလန်းန်းကျောင်းအောင်ပြီးကျောင်းဆက်မတက်နိုင်သူတွေကိုအတက်မွေးဝမ်းကျောင်းပညာအဖြစ်ပြန်လည်တင် जा ပေးနေတာဖြစ်တယ်လို့ CVT ရဲ့ website မှာဖော်ပြထားပါတယ်ရှင်။